အားလုံးမိတ်ဆက်လာပါကျွန်တော်တို့ HappyG Podcast ကနေပြန်လည်ကြိုစားရပါတယ်။ကျွန်တော်ကတော့မောင်လေးပါ။ဒီနေ့မှာတော့ကျွန်တော်နဲ့အတူတူစိတ်ဝင်စားစရာအကြောင်းအရာတွေပြောမယ့်နှစ်ယောက်ရှိပါတယ်ပေါ့နော်။အဲ့ဒီနှစ်ယောက်ကတော့ဒီ Podcast ကိုနားထောင်နေကြလူတွေဆိုလို့ရှိရင်တိပီးသားလူတွေပါပဲ။အထူးတလည်းမမိတ်ဆက်ပေးတော့ဘူးပေါ့နော်။အဲ့တော့ကိုယ့်ကိုယ်ပဲမိတ်ဆက်လိုက်ကြပါတော့နော်။ဟုတ်ကဲ့ပါကျမလဲလဲပါရှင့်ပြန်တွေ့ရဝမ်းသာပါတယ်အရင်ဘက်ကပေါက်ကက်လေးကိုအများကြီးတေချာနားထောင်ပြီးအားပေးရအတွက်လည်းကျေးဇူးတင်ပါတယ်ကဲပါရှင်ကြည်ပါအားလုံးတွေ့ရတာဝမ်းသာပါတယ်ပြီးခဲ့တဲ့တစ်ခေါက်ပေါ့ကတ်မှာတော့ကကြတော့မလေးယား app no means no အကြောင်းပြောကြမလားဘာညာလားဆိုပြီးလာပါတော့အဲ့တော့ကျွန်တော်လည်းမစင်းစားစင်းစားရမလို့လေဒီအကြောင်းအရာတွေလည်းကျွန်တော်ကိုယ်တိုင်ပြောချင်နေတာဆိုတော့ပြောပြသွားတယ်ပေါ့ဒီတစ်ခေါက်မှာလည်းတကြီးကပြောရပေါ့နော်ငါတို့ပက်ထရီယာကီအကြောင်းပြောကြရင်ကောင်းမလားဆိုပြီးလာရပေါ့နော်အဲ့တော့ပက်ထရီယာကီအကြောင်းဆိုတာလေတကယ်စိတ်ဝင်စားဖို့လည်းကောင်းတယ်ပြီးတော့အထူးသဖြင့်တချို့အကြောင်းသတိမထားမိသေးဘူးလေပက်ထရီယာကီဆိုတာဘာလဲပေါ့နော်ကြုံတွေ့နေရတဲ့ဟာနဲ့ပက်ထရီယာကီကိုမတွေးမိတာရှိရပေါ့နော်အဲ့တော့ဒီနေ့မှာတော့အဲ့လိုအကြောင်းအရာကြီးကျွန်တော်တို့သိတဲ့လောက်လေ့လာထားတဲ့လောက်မျှဝေသွားမယ်ပေါ့နော်အဲ့တော့ကြည်ပဲအရင်ဆုံးပက်ထရီယာကီနဲ့ပတ်သက်တဲ့ဟာလေးနည်းနည်းမိတ်ဆက်ပေးလိုက်ပါဦးအရန်စိတ်နေမှာဆိုလို့လေပက်ထရီယာကီဆိုတာကတော့ကျမတို့ဒီအင်္ဂလိပ်စကားလုံးဝနေပြီးတော့ခေါ်လိုက်တဲ့အတန်ထွက်ပေါ့နော်ဆိုတော့အဲပက်ထရီယာကီဆိုတဲ့စကားလုံးပေါ့နော်မြန်မာလူကျမတို့အတက်နိုင်ဆုံးစူးစမ်းပြီးပြန်ထားတာကတော့ဖူကြီးဆိုရေးစနစ်ဒါမှမဟုတ်ဖူကြီးဆိုရေးဝါဒပေါ့နော်ဆိုတော့ဒါမျိုးပြန်တာမျိုးရှိပါတယ်ဆိုတော့ဒီဒီဖို့ကြီးဆိုရေးဆိုတဲ့စကားလုံးရဲ့အဓိပ္ပာယ်ကဘာလဲဖို့ကြီးလာစသဖြင့်ပေါ့နော်ဒါကတော့ကျမတို့ဒီနေ့စကားဝိုင်းမှာတိတိချာချာရှင်းရှင်းလင်းလင်းပြောအောင်ပြောကြမယ်ပေါ့နော်ဆိုတော့โอเคဆိုဒီစကားကအရင်ကိုစိတ်ဝင်စားဖို့ကောင်းတော့အောင်เนาะဖို့ကြီးဆိုရေးဆိုတော့ခုနကကြည်ပြောလို့ဖို့ကြီးလာဘာဖို့ကြီးရလဲမီးဖို့ကြီးလာဘာဖို့ကြီးလဲโอเคว่ะบาพูอีแล้วติชิเนาะเสร็จพี่แล้วเตชาเลยน้าถามพี่จ๋าป่ะเนาะคุณน่ะมะเล่ပြောနေပုံစံလေးဘယ်လိုလဲဆိုတော့ဒီမြန်မာရဲ့ယာဒီကာလာပေါ့ကထိန်ကာလာမတော့လို့ဟိုကျင်ညာပေးနေတဲ့ပုံစံလေးတန်လေးလေးသိန်းနေပြောွာတာဒါနည်းနည်းရှင်းချင်တာလို့ပါကျွန်မကခံစားနေပြီဟိုMy Gene ကိုင်ပြီးတော့ပြောရတဲ့အချိန်မှာကြာတယ်ကျမကိုယ့်ကိုယ်အဲ့လိုမျိုးကထိန်က host လို့လို့စင်မောကနေပြီးတော့ presenter လို့လို့ခံစားွာတာပေါ့เนาะမစစလာပြပါဘာယောင်လေးနဲ့တောင်နည်းနည်းစင်ပါဘာယောင်လေးလဲလူတော့လိန်တော့ရှာတော့ဖွေတော့တကယ်တော့ပုတ်ပုတ်ပပလေးစပြောပြနေဆိုတာလေလွတ်လွတ်လေးလေးပြင်းပြင်းလေးလာတော့မှမဟုတ်လို့နည်းနည်းဒီအုံနောက်ကိုခဏ relax လုပ်ပြီးထားပါတော့အခုကစပြီးကျွန်တော်တို့တကယ်အကျိတ်နေအကျိတ်နေလို့ပြောတာပါကျွန်တော်ပြောမယ်သုံးအောင်လုံးဝလဲအဲ့လိုမျိုးအတွေးမြင်နေတူပြီးသားဆိုလေတိတ်ကမငင်းရဘူးတောင်းတောင်းအပြန်အလှန်ထောက်ခံနေကြတယ်လို့တော့ဖြစ်ဖြစ်နေအော်ဒီတေချာလေးအဲ့တော့ပက်ထရီယာကီနဲ့ပတ်သက်ပြီးတော့ပက်ထရီယာကီကဘယ်လိုပေါ်ပေါက်လာတာလဲဆိုတာဒါလေးပက်ထရီယာကီကဘယ်လိုဒီလိုလူမှုအတိုင်းဝန်းထဲမှာကြီးစိုးလာလဲဆိုတာမျိုးပေါ့နော်အဲ့လိုဟာနဲ့ပတ်သက်ပြီးအကြီးတစ်ချက်လောက်အဲ့လိုရှင်းပြပေးပါအောင်နော်ဟိုဘာလို့ဆိုတော့ခုနားထောင်နေလူတွေကခုမှစပြီးတော့ဒါကိုရင်းနှီးတဲ့စကားလုံးဆိုရဲပြီးတော့ဒီအကြောင်းအရာခုမှစပြီးနားထောင်မှာဆိုတော့လေပက်ထရီယာကီဆိုတာကြည်ရှင်းမှာပြောခဲ့ပေါ့နော်ဆိုတော့မဟာဖို့ကြီးဆိုးရေးစနစ်သို့မဟုတ်လေဖို့ကြီးဆိုးရေးပေါ့နော်ဆိုတော့ဒီလိုသုံးကြတာမျိုးရှိရပေါ့နော်ဆိုတော့အဓိကကတော့ဟိုလူမှုစနစ်တခုပဲပေါ့နော်ဆိုတော့လူမှုစနစ်တခုပဲဒါအဲ့ဒီစနစ်တခုရဲ့အောက်မှာဖိနှိပ်ချုပ်ချယ်မှုတွေရှိနေရပြီးရခါကျရင်အကန့်အသတ်တွေဘောင်းတွေရှိနေရလို့ကျွန်တော်အလွယ်ကလေးမြင်နိုင်နေပေါ့နော်ပြီးတော့အရှင်းဆုံးပြောမယ်ဆိုရင်တော့ကျွန်တော်ရဲ့မိသားစုဆိုတဲ့စနစ်ပေါ့နော်ဆိုတော့မိသားစုဆိုတဲ့စနစ်ကဒီပေထရီယာကီဖိုကြီးဆိုးရေးဝါဒရဲ့အဓိကအမြင့်တွေတဲ့နေရာပဲပေါ့နော်ဆိုတော့မိသားစုဆိုတဲ့ပုံစံမှာအဖေကဟိုကျမတို့အိမ်နောက်ဦးစီးဖြစ်တယ်ပြီးရဲ့ခါကြရင်သူ့ရဲ့အမေပေါ့နော်ဆိုတော့ဟိုမိသားစုထဲမှာရှိတယ်မိခင်ရှိမယ်ပြီးသွားတဲ့ခါကလေးတွေရှိတာဆိုတော့အဲ့မှာဘာဖြစ်လဲဆိုတော့ကျမတို့ကဟိုအထက်အောက်စနစ်တွေရှိရမှာဆိုတော့အဖေကတဲ့ပြအမေရနဲ့ပြကလေးတွေက၃လေးစသဖြင့်ဒီလိုမျိုးပေါ့နော်အထက်အောက်စနစ်တွေရှိနေဆိုတာမျိုးတွေ့ရတယ်ဆိုတော့ဒီလိုမိသားစုပုံကဖြစ်လာတယ်ဆိုတာလူသားသမိုင်းပေါ့နော်လူသားသမိုင်းရဲ့ဟိုတိုးတက်ကြောင်းလဲမှုပုံမှန်လဲမူတည်ရဲ့ပေါ့ဆိုတော့ဟိုကျွန်မမှတ်သားမိရတခုကပါလဲဆိုတော့ဒီဒေါက်တာတန်းချွန်းရဲ့သမိုင်းစာအုပ်တခုမှာပေါ့နော်သူကဒီအိမ်နောင်ဆိုတဲ့အရာကပုဂ္ဂလိကပိုင်းနဲ့ဟာဖြစ်ပြီးတော့သူကကျောက်တိကာလကနေပြီးတော့ရှိလာဆိုတော့ကျောက်တိကာလဆိုတော့ကျမတို့ဒီဟို
ဒီတမိုင်းအရှိကခက်တီကိုပြောတာပေါ့နော်ဆိုတော့အဲ့ဒီတမိုင်းအရှိကခက်တီကိုပြောတယ်အဲ့မှာတွေကကျမတို့ကအိမ်နောင်ဆိုတာက public ကပိုင်နေ is active နဲ့ပေါ်ခဲ့တယ်ပြီးတဲ့ခါကျရင်ဒီမြမာတွေပြောနေတဲ့ skin လုံးထဲမှာမိသားစုနှိပါဆိုရက်အမိကိုထိတ်ထားပြီးပြောဆိုကြတဲ့အမျိုးရှိတယ်ပေါ့နော်ဆိုတော့ပြောချင်တာကမိသားစုလို့ပြောရင်ကျမတို့ကမိကိုရှေ့မှာထားထားတယ်ဒါပေမဲ့တကယ်တကယ်ကာလရွေလျောလာတယ်တမိုင်းနေအဆက်ဆက်ပြောင်းလာတဲ့ခါမှာဒါဖြစ်လာတယ်ဆိုတော့အဖကင်တွေကပို့ပြီးတော့ကြီးစိုးလာတယ်ဆိုတော့ဒါကတမိုင်းမှာကျမတို့ပြောင်းလဲခဲ့တယ်ဆိုတာရှိခဲ့တစ်ချိန်လုံးကဟိုကျမတို့ဟိုဒီတမိုင်းကိုစိတ်ဝင်စားတဲ့အခုနားထောင်နေတဲ့လူတွေမှာတမိုင်းကိုစိတ်ဝင်စားတဲ့လူတွေလည်းပါလိမ့်မယ်လို့ကျမထင်တယ်ပေါ့နော်ဆိုတော့အဲ့ဒါဆိုရင်နည်းနည်းလေးဟိုစဉ်းစားရလွယ်ပါလိမ့်မယ်အဲ့ဒီမှာသူကဘာပြောကြလဲဆိုတော့အရင်ဦးဆုံးဒီတမိုင်းဦးကာလမှာဘာဖြစ်ကြလဲဆိုရင်အမိကြီးဆိုတဲ့စနစ်ပေါ်ခဲ့တယ်ဆိုတော့အမိကြီးဆိုတဲ့စနစ်ပေါ့နော်ဆိုတော့ဒီမိခင်တွေကကြီးဆိုတယ်ပြီးရခါကျရင်သူတို့ရဲ့မိသားစုကိုအုပ်ချုပ်တယ်ဆိုတဲ့ဟာမျိုးရှိခဲ့ဒါပေမဲ့အဲ့ဒီအရာကကျမတို့ဒီ public ပိုင်ဆိုင်မှုတွေပေါ်လာတဲ့အခါမျိုးမှာတဖြည်းဖြည်းနဲ့ရော့ပါသွားခဲ့ပြီးတော့ဒီအဖကြီးဆိုတဲ့စနစ်ကြီးပေါ်လာရအောင်ဆိုတော့အဖေကနေပြီးတော့တားကိုအမွေခွဲတဲ့ဟာတွေကြက်လာဆိုတော့နောက်ဆုံးကျမတို့အနီးကပ်ဆုံးကြည့်မယ်ဆိုပရိသတ်တိစနစ်ပေါ့နော်ဆိုတော့ဟိုပရိသတ်တိစနစ်မှာဆိုရင်အင်ရှိဆန်မင်းသားတွေရတာပြီးပြီးတဲ့ခါကျရင်ဘယင်ဖြစ်ကြတယ်ဆိုတော့ဒါမျိုးတွေတွေ့ရတယ်ဆိုတော့အများစုဘယင်ဖြစ်ခဲ့ကြတဲ့လူတွေအားဖြင့်အကုန်လုံးကအမျိုးသားတွေဖြစ်ခဲ့ကြတယ်ဆိုတော့ဒီကာလာကြီးပြပါလဲဆိုတော့အဖကြီးဆိုတဲ့စနစ်ပြီးတဲ့ခါကျရင်ဖိုကြီးဆိုရေးွားတာကိုအကောင်းကောင်းကြီးအကောင့်ထိပေါ်ရတာဖြစ်တယ်ဆိုတော့အဲ့ဒီအရာကဘယ်ကြည့်ပါဆွဲကပ်လာလဲဆိုတော့ဒီစနစ်ကြီးကမိသားစုဆိုတဲ့ဒီအခြေခံ unit လေးပေါ့နော်အခြေခံ unit လေးတွေပါဘုဖွဲ့စီရဲ့အခြေခံ unit လေးတွေမှာတခါတည်းဆွဲကပ်ထားပြီးသားဖြစ်သွားတယ်ပေါ့ဆိုတော့အဲ့ဒီအရာကနေပြီးတော့ကျမတို့နည်းနည်းကက်ကက်ငြင်းကြည့်လို့ရတယ်အဲ့ဒီအရာတွေမှာတွေ့ရတဲ့အဲဒီလိန်ခွဲချမှုတွေဖြစ်နေတဲ့အရာတွေကပေထရီယာကီကိုပြတာနိုင်တယ်လို့ကျမထင်တယ်ပေါ့နော်ဆိုတော့ဒါလေးကိုဆွဲအဆဆွဲထုတ်ကြည့်ကြမယ်ပေါ့နော်ဆိုရင်အဘိဓိတိခေရှိမယ်ပြီးတဲ့ခါကျရင်အခုကျမတို့အဖြည်းဖြည်းနဲ့စက်မှုထွန်းကားတဲ့ခစ်ဖြစ်လာမယ်အဲ့ဒီစက်မှုထွန်းကားတဲ့ခစ်မှဒီပေထရီယာကီကပါနေတော့မယ်ဒါပေမဲ့တစ်ဖက်မှာလည်းဘာတွေရှိမလဲဆိုအမျိုးသမီးတွေအမျိုးသမီးရေးတိုက်ပွဲတွေအပြီးတဲ့ခါကျရင်လိန်ဖြစ်တည်မှုအမျိုးမျိုးရှိတဲ့လူတွေရဲ့တိုက်ပွဲတွေကပေါ်လာတယ်ပေါ့နော်ဆိုတော့အဲ့မှာသူတို့ရဲ့လွတ်မြောက်ရေးတောင်းဆိုတန်တွေအဲ့ဒါတွေဖြစ်လာတဲ့ခါကျတော့နောက်ဆုံးမှာဒီပေထရီယာကီဆိုတဲ့အရာကပေါ့နော်ဆိုတော့အဖြည်းဖြည်းနဲ့လူတွေရဲ့ကြားထဲမှာဒါကြီးခါရှိနေတယ်ဒါဟာမြင်လိုက်ကြပြီဆိုတဲ့အရာမျိုးဖြစ်လာကြတယ်ဆိုတော့လဲရောအဲ့ဒါလည်းပတ်သက်ပြီးတော့ဘယ်လိုမြင်လဲပေါ့နော်ဟုတ်တယ်ကျမကကြည်ပြောတဲ့အထဲကနေပြီးတော့လေအဲ့ဒီဟိုအမျိုးသမီးတွေကြီးဆိုးတဲ့ခေတ်ဆိုရဲဟာကျမလည်းဘာမှလည်းမသိဘူးဖတ်ဖူးတာလားကြားဘူးတာလားမသိအဲ့လိုမျိုးကြားခဲ့ဘူးလေအဲ့လိုအမိကြီးဆိုးတဲ့ဝါဒကနေပြီးတော့ဟိုစနစ်ကနေပြီးတော့ဗောနော်ဒီလိုမျိုးပက်ထရီယာကီဆိုတဲ့မဟာဖိုဝါဒီကိုဟိုဖြစ်သွားတာအဲ့လိုမျိုးဟိုရော့စတန်လို့ခေါ်မယ်ဒီခွန်အားတို့ခန္ဓာကိုယ်အဲ့ဒါမျိုးတွေကိုပို့ပြီးတော့အသားပေးလာတဲ့ဟာမျိုးမှာဖြည်းဖြည်းနဲ့ပြောင်းလာတယ်လို့ကျမထင်တယ်ပေါ့နော်အဲ့ဒီအကြောင်းအရတော့ hypothesis ဟိုဘယ်လိုပြောစာတန်းတွေဘာမှမဖတ်တော့ဖတ်ဘူးဒါပေမဲ့ကျမအဲ့လိုမျိုးတော့ထင်တယ်ပေါ့နော်အမျိုးသားနဲ့အမျိုးသမီးကဟိုပေါ့နော်အခွင့်အရေးညီလို့မျှလို့ရှိတယ်အကုန်လုံးတူတူပဲဆိုပေမဲ့ကျမတို့ကဟို biology အရာသိပ္ပံပါလေဘယ်လိုပြောမလဲခန္ဓာကိုယ်ပိုင်းဆိုင်ရာအရာပေါ့နော်အမျိုးသားတွေကပို့ပြီးတော့ကြွက်သားတွေများတယ်အယိုးတွေပို့ပြီးတော့ဟိုကဟိုတန်တယ်ယိုးပုတ်တနာမဟုတ်ပါဟော်မုန်းကလည်းမတူအရက်တွေပို့ရှည်ပြီးတော့အကောင်ပို့ကြီးကြတယ်အမျိုးသမီးတွေဆိုရင်ကြွက်သားထက်အစီအပိုများတယ်ပေါ့နော်အဲ့လိုပုံစံမျိုးဆိုတော့တဖြည်းဖြည်းနဲ့အဲ့ဒီခေတ်မှာဟိုအားခွန်အားတာတဲ့လူကဖြည်းဖြည်းနဲ့ကြီးဆိုးရင်းနဲ့ယောက်ျားတွေကပို့ပြီးတော့တလုံနေဆွဲပုံစံမျိုးနဲ့တဖြည်းဖြည်းချင်းသွားတယ်လို့ထင်တယ်ပေါ့နော်အဲ့ကနေပြီးတော့ခုနကြည်ပြောသွားသလိုပဲဟိုဘလောက်ထိဖြစ်လာလဲဆိုရင်ဖိုဝါဒီကြီးဆိုးမှုကယောက်ျားကိုဘို့ဖြူပြီးလဲပတ်တဲ့စနစ်ဖြစ်လာတာဘလို့အရာတွေကိုကြည့်ပြီးသိနိုင်လဲဆိုရင် honor killing လို့ခေါ်တဲ့ဟိုဘယ်လိုပြောရမလဲအင်္ဂလိပ်လို honor killing လို့ခေါ်တာပေါ့နော်မြန်မာလိုကတော့သူကဘယ်လိုဟာမျိုးခေါ်ရလဲဆိုရင်သူကယောက်ျားတင်ရင်မိန်းမလိုက်တည်ရတာမျိုးတွေမိဘုံတွေကိုလိုက်ခုန်ချရတာမျိုးတွေယောက်ျားတည်ရတဲ့အခါမိန်းမကိုပါတခါတည်းအရှင်လက်လက်မြေမြုပ်တာမျိုးတွေအဲ့လိုအရာမျိုးတွေပါဖြည်းဖြည်းနဲ့ဆူဆူရွာဖြစ်လာနောက်ပြီးတော့အမျိုးသမီးတွေကိုသူတို့ကဟိုဖူးစနဲ့ဟိုဟာတွေလို့
ဒီတတ်မှတ်ထားတယ်လို့တော့ကျွန်မထင်နေပေါ့နော်ဘာဖြစ်လို့လဲဆိုတော့ဟိုမိမစာတက်တဲ့အခါမှာဆိုရင်ဆုံးမဆိုပြီးတော့စာလေးပဲတက်တာနော်စာရေးတန်ဆုံးမဆိုပြီးတော့မိရှိုးတက်တာမျိုးတွေအဲ့လိုမျိုးပေါ့နော်အာဟိုအဲ့ဒါကြောင့်မို့လို့အဲ့လိုမျိုးကြီးဖိုဝါဒီကြီးဆုံးမှုကနေပြီးတော့အာဖြည်းဖြည်းပို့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 ပြီးတော့ပြင်းထန်လာပြီးတော့ဒီအမျိုးသမီးတွေနဲ့တခြားကြော်ဂျန်ဒါတွေရဲ့အခွင့်အရေးတွေကိုပါဖြည်းဖြည်းနဲ့ပိတ်ပင်လာတာပေါ့နော်အဲ့ဒီမှာမှခုနက feminist movement ပေါ့နော်ဒီအမျိုးသမီးတွေရဲ့ဒီလွတ်လပ်ရေးအတွက်တိုက်ပွဲမှုတွေအခြားသော LGBT တွေရဲ့တိုက်ပွဲမှုတွေကဖြည်းဖြည်းနဲ့အချိန်အဟုန်ကောင်းလာပြီးတော့ဒီဘက်ခင်မှာကျတော့patriarchy ကအရန်ပါဝါအရန်ပါဝါပြီးတော့ဟိုအရင်တုန်းကလို့လဲကြောက်ခင်မှာတော့လို့မျိုးဟိုအမဲလိုက်ပြီးတက်ဆရာလည်းမလို့တော့ဘူးပေါ့နော်အဲ့လိုအခုမှအခုကအလုံးအညင်ရအတူတူပဲဖြစ်တဲ့အတွက်ကြောင့်အုံနောက်နဲ့ညင်ရင်နဲ့ဒီဆက်ပစ္စည်းတွေနဲ့အလုံးလုံးတဲ့အခါမှာကျတော့ယောက်ျားနဲ့မိန်းမတွေကကွဲပြားတော့ဘူးပေါ့နော်အဲ့ဒီဖိုဝါကြီးဆိုးမှုကကျမတို့တစ်ခါတလေစဉ်းစားမိရေပေါ့နော်ငါကလို့အရင်ဘဝတုန်းကပေါ့နော်အဲ့လိုမျိုးတစ်ခုခုကြောင့်ဖြစ်ပြီးတော့တေးလိုက်မိန်းမများလားမသိပေါ့နော်ကျွားလို့ရစဉ်းစားမိရဟိုတနေ့ကဆိုကျွားကာတွန်းကားတစ်ခုကြည့်နေနေအဲ့ဒီထဲမှာပေါ့နော်အဲ့ဂျပန်တို့ဟိုဗာလဲအာဂျပန်ကဂျပန်အဲ့ဒီအဲဒိုခစ်ကလေအဲဒိုခစ်မျိုးသမီးတွေဆိုရင်သူတို့ရဲ့သူတို့ဘဝရဲ့ပျော်ရွှင်မှုကယောက်ျားကောင်းကောင်းတယောက်နဲ့လက်ထပ်ပြီးယောက်ျားရပါတာပဲသူတို့မှာရွေးချယ်စရာကယောက်ျားတယောက်ကိုယူမလားအာဘယ်လိုပြောရမလဲအာပြည့်တစားလုံမလားပေါ့နော်ပြည့်တစားလုံမလားပေါ့အဲ့သူတို့ကရွေးချယ်မှုနှစ်ခုပဲရှိရဲအဲ့တော့သူတို့ကယောက်ျားရဖို့အတွက်အရန်စူးစမ်းရမိဘတွေကလည်းသူတို့ယောက်ျားရဖို့အတွက်ကိုပဲဦးစားပေးပြီးလောက်ရတာပေါ့နော်အဲ့ဆိုတာဒီအာရှဘက်မှာပေါ့နော်အဲ့ကျမတို့ဟိုစင်ဒရဲလာတို့စနိုဝိုက်တို့အဲ့ဇလန်တွေကိုပြန်ကြည့်မယ်ဆိုရင်လည်းစင်ဒရဲလာအခုနောက်ပိုင်းတော့ဟိုဒစ္စနီကအရန်ကောင်းလာပြီပေါ့နော်အရန်ကောင်းလာပြီဆိုတာခင်နဲ့အလိုက်သူကဇလန်တွေကိုလိုက်ရောညှိထွေအောင်လုပ်သွားတယ်အဲ့ဒီSnow White မှာဆိုရင်Snow White ကဘာဖြစ်ဟို Snow White မှာဆိုရင်ပေါ့နော် Snow White ကသူကသူတို့ခင်မှာအကြီးမားဆုံးအောင်မြင်မှုရခဲ့တယ်လို့ပြောလို့ရတယ်။ဘာဖြစ်လို့လဲဆိုတော့18ရာစုပေါ့နော် Snow White Story ကအရန်ကိုရှေ့ကြတယ်။အရန်ရှေ့ကြပြီးအဲ18ရာစုမှာဆိုရင်အမျိုးသမီးတယောက်ရဲ့အကြီးမားဆုံးအောင်မြင်မှုကယောက်ျားကောင်းကောင်းကိုယူလိုက်နိုင်တာပဲ။အာမင်းသားလေးကိုယူလိုက်နိုင်တယ်ဆိုတာဒါသူရဲ့အကြီးမားဆုံးအောင်မြင်မှုဖြစ်တယ်ပေါ့နော်။အဲ့လိုပုံစံမျိုးသွားအဲ့တော့ဒီဟာတွေဘာလို့ပြောရလဲဆိုတော့ယောက်ျားတွေကိုဥတီပြီးတော့ဒီကပ္ပကြီးကဟိုလေပတ်နေရဲ့ကပ္ပကြီးဖြစ်နေရပါဘောเนาะအဲ့လိုပုံစံမျိုးဖြစ်နေရအာခုနကကြည်ပြောသွားတဲ့မိသားစုစနစ်မှာဆိုရင်အဖေပြီးအမေတော်မဟုတ်ဘူးအဖေပြီးရင်သားတွေဖေပြီးရင်သားတွေပြီးတော့မှဟိုဟာဘောเนาะသားကိုသခင်လင်ကိုဖယားလीเนาะအဲ့လိုမျိုးဆိုတော့အိမ်မှာဆိုအခုတော့တော်ပါသွားပြီလို့ထင်တယ်အရင်တော့ဆိုရင်ယောက်ျားလေးဆိုပကံတော့မစေးခိုင်းလင်အခုနောက်ပိုင်းယောက်ျားလေးရာအိမ်မိဘတွေအကုန်လုံးတင်ကြယောက်ျားရောမိဘတွေအကုန်လုံးပဲအဲ့လိုမျိုးယောက်ျားလေးတွေဆိုရင်အရင်ရပေါ့နော်ကြောင်းတက်ရတယ်ကြောင်းတက်ခွင့်ရတယ်မိန်းကလေးရာကျတော့အိမ်မှာအငယ်တွေကိုထိန်းရတယ်ကြောင်းတက်ခွင့်မပေးဘူးပေါ့နော်သူကဘာဖြစ်လို့လဲဆိုတော့တစ်ချိန်မှာသူဟိုယောက်ျားယူပြီးတော့အပြင်ဟိုသူများမိသားစုပါသွားမှာပေါ့နော်အဲယောက်ျားလေးကကျတော့သူအဲတခြားသူထောက်ဘယ်လိုပြောမိဘမိမကိုယူပြီးတော့သူကဥစည်းဥဆောင်ပြုရမယ်ဆိုရပုံစံမျိုးနဲ့ပေါ့နော်အဲ့ရနေပြီးတော့ဟိုဖြည်းဖြည်းနဲ့အိမ်တော်ဥစည်းရယောက်ျားဖြစ်တယ်ဆိုပြီးတော့ဟိုဖြစ်လာကြတာပေါ့နော်အမှန်တော့အိမ်တော်ဥစည်းရမျိုးသမီးလည်းဖြစ်ရရအမျိုးသားလည်းဖြစ်လို့ရရပေါ့နော်အဲအိမ်တော်ဥစည်းနေရာမှာမိမထဲတာမျိုးတွေကဘယ်သူမှမထဲရကြတယ်ဟဲ့ငါဘာလို့ထဲရမှာလဲဆိုပြီးအဲ့လိုမျိုးဖြစ်နေကြရတယ်အများကြီးရှိနေသေးတယ်ပေါ့နော်ဒါပေမဲ့ထဲလို့ရရပေါ့နော်ဟုတ်တယ်ဟိုလေပြောတော့မှတတိလေးရပါတာဗာလေးဆိုတော့ဟိုလည်းထုတ်ပြချင်တာဗာလေးလဲဆိုတော့တဲ့ချေဟိုကျွန်တော်နာမည်ကြီးရမနီဆန္နာပေါ့နော်ဆိုတော့မနီဆန္နာရဲ့ဖြစ်ရလीပေါ့နော်ဆိုတော့ကျန်စစ်သားနဲ့မနီဆန္နာအနှုတ်ယထာစီဆက်တာတဲ့ဟာဆိုတော့ပြောချင်တာအဲ့ဒီပရိသတ်တိခင်မှာအမျိုးသမီးတွေကိုသူကလက်ဆောင်ပနာဖြစ်နေသဘောထားတာပေါ့နော်ဆိုတော့ဒီအချက်ကလေးကဟိုကွင်းကွင်းကောက်ကောက်ပြင်မော်အဲ့ဒီခက်ခဲဒီဟိုမဟာဘူကြီးဆိုရေးစံဒီစနစ်တရှိနေဆိုတာကနောက်တစ်ခုကဒီပြီးတဲ့ခါတိကျမတို့ဒီနည်းနည်းသူ့ရဲ့အဲ့ပကံခစ်မှာပဲပေါ့နော်ဒီပကံခစ်ကြောက်စာတွေမှာပဲသူကဒီအရေးကြီးတွေလို့ကျမတို့ခေါ်ကြတဲ့ဟာရှိတယ်ပေါ့နော်ဒီအဲ့ဒီပေါ့နော်ကတ္တဖာအရှင်ကတ္တဖာလို့ကျမတို့တော့အတန်ထွက်တဲ့ဟာပေါ့နော်အဲ့ဒီအရေးကြီးတွေကိုလှူတဲ့အခါမှာအမျိုးသမီးတွေပါထည့်ဆိုတော့ပြောချင်တဲ့အကြောင်းညာကအဲ့ဒီခစ်မှာအမျိုးသမီးတွေကိုဟိုလူလူကိုတတ်မှတ်ရဲ့လားပေါ့နော်လူလူကိုမတတ်မှတ်ပြန်နော်အဲ့တော့အဲ့ဒီလိုမျိုးဟိုဆက်ဆံချင်းခံရတယ်ပြီးရခါစားရင်ဒီဟိုကျမတို့ဒီတာလုံမင်းပေါ့ညောင်ရမ်းခင်မှာဆိုရင်မျိုးသမီးတွေကို
ဘာလုပ်လဲဆိုတော့သူနိုင်ငံကြီးစီပင်သားရပါပြောဖို့အတွက်အမျိုးသမီးတွေအိမ်တော်ချအိမ်တော်ယူဖို့ယူရမယ်ဆိုပြီးဘယင်းကအမိန့်ထုတ်တာအမိန့်ထုတ်တာဆိုတော့ကလေးဝိဇ္ဇာကြီးလို့ပေါ့နော်ဆိုတော့အဲ့ဒါတကယ်လူတွေကဘာစစ်ကြီးပြီးတော့တဲ့ခါမှာလေအဲ့ဒီစကလုံးတော်တော်နာမည်ကြီးအမျိုးသမီးတွေကိုကလေးထုတ်တဲ့စက်တွေလို့မျိုးသဘောထားခဲ့တယ်ဆိုတဲ့ဟာလေးနော်ဆိုတော့အဲ့ဒီဟာလေးဟုတ်တယ်နော်ဟုတ်တယ်ဟုတ်တယ်အဲ့ဒီဟာပြောချင်တဲ့အကြောင်းအရာကတော့အမျိုးသမီးတွေကို link ကစီဟုတ်လား link ဆက်ဆံတဲ့နေရာပြီးတဲ့ခါကျရင်အတုံးတော်ခံတဲ့နေရာဒီလိုအဖြစ်နဲ့ short ချတယ်ပြီးတဲ့ခါကျရင်ဒီလိုအဖြစ်နဲ့ပြုတ်တော့တယ်ပေါ့နော်ဆိုတော့ဒါကောကွန်းကွက်ကွက်မြင်ရတာတော့ဗတိတိခင်မှာမြင်ရတဲ့အခုခင်မှာပို့ပြီးတော့တွေ့ရတယ်ပေါ့နော်ဆိုတော့ဟိုအရှိကဟိုတမိုင်းဦးခစ်ကတော့ဒါပေါ်ထုတ်ရတာနည်းနည်းခက်ခဲတဲ့ခါကျတော့ဟုတ်လားဟိုတိတ်တော့တွေ့ရမှာမဟုတ်သေးဘူးသို့တော်လေဒီမြင်သားတဲ့ဟာရတော့ကျမတို့ရဲ့ဒဏ္ဍာရီတွေကျမတို့ရဲ့သမိုင်းမှတ်တမ်းတွေ၆စာရည်ထဲမှာကျင်းတီပေါက်တွေ့ရအမျိုးသမီးတွေဒီလိန်ဖြစ်တည်မှုရှိရလူတွေထဲမှာအမျိုးသားတွေကိုဟုတ်လားထိတ်ဆုံးမှထားပြီးအမျိုးသားတွေကိုနည်းကလဲ့ပြောသူဘဟုပြုတ်ပြီးတော့ကျန်တာကြီးအကုန်လုံးဟာလားခရဝတ်ကျွမ်းနေရတယ်ဆိုစနစ်တကူကိုဖန်ဆင်းခဲ့အဲ့စနစ်ကြီးကလူမှုစနစ်ကြီးပေါ့နော်အဲ့လူမှုစနစ်ကြီးကတော့မဟာပူကြီးစိုးရေးစနစ်ဒါမှမဟုတ်လေပေထရီယာကီလို့ကျမတို့ကတော့ပြောလို့ရတယ်အဲ့မှာဆိုလေကျမတခုတတိယလေဟိုအမိဖုရားတွေအများကြီးယူထားပြီးတော့အဲ့ထဲမှာမှတားယောက်ျားလေးမွေးတဲ့ဟိုမိဖုရားကပဲသူကဘယ်လိုလဲယာဒူးတက်တာလားနန်းတင်တာလားအဲ့လိုမိဖုရားကောင်းကြီးဖြစ်တာမိဖုရားကောင်းကြီးဖြစ်တာမိဖုရားကောင်းကြီးဖြစ်တာပေါ့နော်ခုနလိုပဲအမျိုးသမီးတွေကိုဆိုရင်သူကလက်ဆောင်ပနာလိုမျိုးပဲတဘောထားတယ်ပြီးတော့ဟိုတိုင်းရေးပြည်ရေးမှာပေါ့နော်စစ်မဖြစ်အောင်လို့ရောက်ငါသမီးမင်းယူလိုက်အဲ့လိုအထာမျိုးတွေလောက်ကြတာမျိုးတွေပေါ့နော်ဒါတော်တော်ဟိုဟာဖြစ်တဲ့ကိစ္စပဲပြီးတော့အဲ့လိုမျိုးကိုယ့်ရဲ့လက်အောက်ငယ်သားထဲမှာယောက်ျားတယောက်ကအရန်တကိုးထွားလာပြီဆိုရင်သမီးနဲ့ပေးစားပြီးတော့ချစ်ကြည်ရေယူလိုက်တာတော့မင်းကအောက်မှာတက်တက်လုံးခါစားဆိုပြီးအဲ့လိုပုံစံမျိုးလောက်လိုက်တာမျိုးတွေပေါ့နော်အဲ့ဒါမျိုးတွေကအရန်ဟိုဒါအမျိုးသမီးတွေကိုဒီအလက်အရာဝတ္ထုလက်ဆောင်ပနာအနေနဲ့ပြီးတော့အတကယ်ဟိုဗလိန်ဆက်ဆန်စရာကလေးထုတ်ဆက်လို့ပုံစံမျိုးသဘောထားမျိုးပေါ့နော်အဲ့ဒီကလေးထုတ်ဆက်လို့မျိုးသဘောထားတဲ့အခါမှာဘာဖြစ်လာလဲဆိုတော့ကလေးမမွေးနိုင်တဲ့အမျိုးသမီးတွေကပို့ပြီးတော့ခွဲခြားဆက်ဆံခံလာရအောင်သူတို့ကမျိုးသမီးကိုလူလိုမြင်တာမဟုတ်ဘဲနဲ့ကလေးထုတ်ဆက်လို့မြင်တဲ့အခါမှာဒီမျိုးသမီးကကလေးမမွေးနိုင်ဘူးဆိုတာနဲ့ तू ကဟိုလူဟိုအမျိုးသမီးဖြစ်နေတာကလူတစ်စင်လူရဲ့တစ်စင်ကိုနှိမ့်ချနေပြီအဲ့ဒါကမှအဲ့နှိမ့်ချနေတစ်စင်မှထပ်ပြီးတော့အမြုံမဆိုပြီးထပ်ပြီးနှိမ့်ချလိုက်တာအဲ့မှာထပ်ပြီးဖို့ဆိုတာတချို့ကတော့ကလေးမွေးရဒါပေမဲ့အမိန်ကလေးတွေပဲမွေးတာပေါ့နော်အဲ့မှာကျမတို့ငငယ်တုန်းကအထီးအိတ်ဆိုရိုးစကားရှိရလေအယောက်ျားလေးမွေးမမိန်မမြတ်ဆိုပြီးတော့လေယောက်ျားလေးဆိုရဲ XY ခရိုမိုဆိုမမိန်မနဲ့ဆိုင်မှမဆိုင်တာဒါကလိင်ဆက်ဆံတဲ့အခါမှာအမျိုးသားကထုတ်လွှတ်တဲ့ဟိုကိုသွားကြောင်းပေါ့နော်တဲ့မလား XY X လား Y လားမသိဘူးအမျိုးသားထုတ်တာကျမမှတ်ပြီးတော့အဲ့ဒါအကြောင်းယောက်ျားလေးကထုတ်တဲ့ဟိုစခရိုမိုဆိုကြောင်းအမျိုးသားဖြစ်ခြင်းမျိုးသမီးကလေးမှာအမျိုးသားဖြစ်ခြင်းမျိုးသမီးဖြစ်ခြင်းကဖြစ်တည်ရလေအဲ့တော့အဲ့ဆိုရင်ဟိုပေါ့နော်အဲ့တော့ကတော့အခုထိပဲကျွန်တော်မိန်းမဟိုဟာယောက်ျားလေးမမွေးနိုင်လို့ပါဆိုပြီးတော့အဲ့လိုမျိုးကိစ္စမျိုးတွေကအများကြီးရှိနေသေးတာပေါ့နော်အဲ့မှာပို့ပြီးတော့ဟိုဆိုးဆိုးဆိုးသွားကြမိန်းမရင်မွေးရင်ပဲမိန်းမပြတ်တော့ပါတော့အဲ့လိုမျိုးဖြစ်လာအဲဟုတ်တယ်ဟိုဒီကျွန်တော်တို့နာမည်ကြီးကြောက်စာလေးတခုရှိရလေဖွာစောရဲ့ကြောက်စာပေါ့သူကတော့ဟိုခါရဲယောက်ျားတွေနဲ့တခုထားပြီးတော့သူ့ဘဝကြီးကိုသူကအဲ့ဒီကြောက်စာတစ်ချက်ထဲမှာရေးထားတယ်သူရဲ့ဒါသူရဲ့လင်းသူရဲ့ဟိုဟာကမိကမဲ့ပြီးရခါသူရဲ့ဟိုတူစသဖြင့်ပေါ့နော်ဟိုယောက်ျားတွေဝင်းရံပြီးသူရဲ့ဂုံပုတ်တွေကိုဖော်ပြတာသူတို့ဒါစာတက်တဲ့အဲ့ဒီခက်ခဲအမျိုးသမီးရေးထားတဲ့ကြောက်စာဆိုတော့စာပေနဲ့လက်လန်းခွင့်ဝါမယ်ကြေးလက်မှာရှိနေတဲ့အမျိုးသမီးတွေဆိုရင်တော့စဉ်းစားစဉ်းစားကြည့်လိုက်တော့လုံးဝကိုဟိုကင်းကွာမှာပေါ့နော်ဆိုတော့ဂျင်းဒီပေါ့ဒါမိသားစုဆိုတဲ့ unit ထဲမှာသူတို့ဟာသူတို့ရဲ့လင်းချစ်တီးမှုကိုဖိနှိပ်ခံရမယ်ပြီးတဘဝလုံးလုံးမှုရေးစီးပွားရေးတည်မှာလည်းကျင့်ရနောက်တစ်ခုကဟိုထူးခြားချက်တွေကဘာလဲဆိုတော့ကျွန်တော်ဟိုဘာသာရေးပေါ့နော်ဆိုတော့ဘာသာရေးကလည်းသူကဒီအမျိုးသမီးတွေဒီအမျိုးသားတွေဟိုအမျိုးသမီးတွေမှာမဟုတ်ပေါ့တခြားသောလင်းတူလင်းကွဲဒီရှိကြတဲ့လင်းချစ်တီးမှုအမျိုးမျိုးရှိကြတဲ့လူတွေကိုပါဖိနှိပ်ဖို့အတွက်ပီထူယာကီကိုအားပေးဖို့အတွက်သူတို့ကဖန်တင်ပြီးအဲ့ဘာသာရေးလေးကဆိုရင်ဟိုဘလို့လုပ်လဲဆိုရင်အဲအမျိုးသမီးကိုအားနွဲ့တယ်အဲပြီးရခါကျရင်အမျိုးသမီးတွေဟာဟိုဘာခေါ်လဲလောကုတ္တရာလမ်းကိုရှောက်လမ်းဖို့အတွက်အခက်ခဲဖြစ်တယ်ပေါ့နော်အမျိုးသမီးတွေနဲ့ပတ်သက်အမျိုးသမီးတွေကလိုက်နှောက်တာပေါ့ခွဲဒီလိုမှာအမျိုးသမီးတွေတောက်လိုက်တာစိတ်နှမနာမိမ့်မပြတ်ကျအဲ့လိုဇလန်းတွေပါဆိုအဲ့လိုမျိုးအဲ့ဒါချာဟိုလည်းရှိတယ်ဟိုဟာတရားကျင့်ကြံနေတာဟိုဟာလောက်တာမျိုးတွေအမျိုးသမီးတွေနဲ့မသူတို့ဟိုဖုံးကြီးဒီပေါ့
အဲ့ဒီဟာကြီးရဲ့ကျန်းစာတွေမှာဆိုပါတယ်ကွာမိန်းမတွေနဲ့ကင်းကင်းရှင်းရှင်းနေရမယ်ဆိုရင်ဟာမျိုးပါဆိုမဟုိန်းတ်မတတယ်တွေကြောင့်ဒီကမကုံမှအာမျိုးရေသမီးိုးတွေစီကလာတဲ့ဒအတီွက်ကကြောင့်ကမကုံအာယုံမှာအရန်ကိုမှာဟောဖြစ်ဟုတ်လိမ့်တစခုရှိတယ်လေရှိရနော်တကယ်ရှိရအဲ့ဒီဟာတတခုစဉ်းစားမိတော့ပါလေမိန်းမပြက်ရင်မိန်းမဖြတ်ရင်ပြင်ပြတ်တယ်ဆိုတာမျိုးဆိုရင်စကလုံးကြီးအောင်ရှိရကွာအဲ့ဒါအအခုမှစဉ်းစားမိတယ်အဲ့စကလုံးကဟိုလေအဲ့စကလုံးကင်ပြီးတော့ဒီဟိုစာကိုလေဒေါ်အောင်ဆန်းစုကြည်ကိုဆိုအသေးဖြတ်တဲ့နေရာမှာသုံးတာလေမိမဖြတ်ပြဖြတ်တယ်ဒါကလာမရဆိုဟုတ်တယ်ဟုတ်တယ်အဲ့ဒါမျိုးလေအဲ့ခုနကြည်ပြောရတဲ့အထက်မှာလေကျွန်တော်တခုတတိယလေအဲ့ဟိုမိဖုရားဖွာစောလိုမျိုးတကယ်ဟိုစတတ်တဲ့မိမတောင်မှာပေါ့တတိကျဲမိမတောင်မှာ तू ကသူ့လင်း तू မရ तू ရဲ့ तू လင်း तू တာ तू ခမီးခမရစတဲ့ယောက်ျားတွေနဲ့ तू ပတ်လည်ဝိုင်းပြီးတော့ရေးထားတာပေါ့နော်အဲ့မှာကျမကအဲ့ဒီကိုလိုနီခေတ်တဝိုက်ကအဲမြန်မာမျိုးသမီးတွေရဲ့လှုပ်ရှားမှုတွေကိုလေစိတ်ဝင်စားရကျွန်မအလိုလိုက်ရှာတဲ့အခါမှာတကယ်တိတိကျဲမျိုးသမီးတွေရှိတယ်တကယ်တိတိကျဲပေါ့နော်ဒါပေမဲ့လေ Wikipedia မှာသူတို့နာမည်မရှိဘူး Wikipedia သူတို့နာမည်မရှိဘူးသူတို့ရဲ့လှုပ်ရှားမှုတွေမရှိဘူးကျွန်မအဲ့ဟာဘာမှဖတ်လိုက်ရတယ်ဆို Rainfall အဲ Rainfall လောက်ထားတဲ့အမှတ်တမ်းတင်ထားတဲ့အစားအုပ်မှာအရန်ကျွန်မအရန်ကြိုက်တာရှိတယ်အဲဟိုဟာလေအာဝင်းကြီးမယုံတဲ့ကိုအမျိုးသမီးတွေမဝင်ရဘူးဆိုလို့အဲ့လိုထီးတွေကင်ပြီးတော့အဲ့လိုမျိုးမျိုးသမီးရေလုံးဝတော့လေအဲ့ပြန်ပြောရင်တော့ကျွန်မအဲ့ချက်သိမ်းထားတာလုံးဝလေသူကအဲ့လိုဟိုစကျွန်မတော့စဖန့်အဲ့လို imagine တဲ့အဲ့လိုမျိုးလုံးတွေကပုံဖော်ရတာအယံဝသနာပါအဲ့လိုမျိုးလုံးတွေမှာကျွန်မမျိုးလုံးတွေမှာဟိုရုပ်ရှင်ဇာတ်ကားတကားလို့ပဲပုံနေဖော်ပြီးဖတ်နေရပါတော့သူကအဲ့ဒီအထဲဟို may pay ခွင့်လာပါတိတ်တာဟောမှမပြီးတော့အဲ့ဒါလားမသိဘူးနော်အဲ့တော့ဟုတ်တယ် may pay ခွင့်အတွက်အဲ့ဒီဟာကိုသူကအဲ့ဒီဝင်းကြီးမြောင်းတို့သူကဝင်းမို့သူစားပေးမို့ရင်တော့အဲ့လိုပတိန်ထီးကြီးကင်ပြီးတော့အဲ့လိုမျိုးအဲ့စစ်သားတွေပေါ့နော်လို့တနတ်တင်နေချိန်ထားတယ်မြင်းနေနဲ့စစ်သားတွေနဲ့ဟာအတင်းဝင်တာအဲ့လိုမျိုးတွေအဲ့လိုရမ်းမိုက်တယ်အဲ့လိုအဲ့ဒီဟာဆိုရမ်းပေါ့အဲ့ထဲမှာဆိုရင်အဲ့စာအုပ်ထဲမှာသူကနာမည်တွေထည့်ပြီးတော့ပြောထားတယ်ဘသူဘယ်မျိုးသမီးအဲ့လိုဘသူကတော့ဟိုပေါ့တည်င်းတော့ဘသူကတော့ဘာအဲ့လိုမျိုး editor အဲ့လိုမျိုးပြောထားတယ်ကွာဒါပေမဲ့သူတို့ကိုကျမကတွားပြီးတော့ online မှာရှာတဲ့အခါမှာသူတို့နာမည်လည်းမရှိဘူးဘာနဲ့ရှိလဲဒီလားဥပကြီးရဲ့မိန်းမတော့ဟုတ်ပါဟုတ်ပါကျမကအဲ့ဒါတကယ်တကယ်ကျမအဲ့ဒါလေဒီမှာမဟုတ်ဘူးတလားတခုရှိရဲ့ဟာကြည်ရောလေရောတိမမသိစာအုပ်တို့ရှိဖရန်ကင်စတိုင်းကြီးတဲ့ဖရန်ကင်စတိုင်းတိရမလားဖရန်ကင်စတိုင်းအင်းဖရန်ကင်စတိုင်းကိုကျွန်တော်တို့သိခဲ့ရတာကမယ်ရီရှယ်ရီပေါ့နော်အဲ့ဒီအမျိုးသမီးရေးရလို့သိခဲ့ရဒါပေမဲ့အဲ့ဒီအမျိုးသမီးကသူကိုယ်တိုင်ရေးခဲ့ပါလေဆိုရင်ဟာဟိုမနေ့လုံးယူခဲ့ရတာကွာအဲ့တော့ဟိုဘယ်လိုလဲဆိုတော့ဒီစာပေကဏ္ဍမှာအမျိုးသမီးကစာအုပ်ရေးလို့မရခုနပြောလို့ဆုံးမလို့ကြပြဆက်ခွင့်မရှိအဲ့တော့ဆိုလို့ရှိရင်ဘိုင်ရွန်လို့ပါလို့ဒီကြပြဆရာကြီးပါညာဆိုခင်မှာအလုံးကဟိုဟာကြီးပဲအဲ့တော့ကအဲ့ဒီစာအုပ်ကအရန်ကောင်းတယ်အဲ့ဒါကိုသူ့ယောက်ျားနာမည်နဲ့ခံပြီးထုတ်လို့အစားပါစီရှယ်ရီလာမသိဘူးဒါပေမဲ့အနောက်ပိုင်းမှာလို့မနေတိုက်ယူရတဲ့ဟာမှာအဲ့မယ်ရီရှယ်ရီဆိုရင်နာမည်ထွက်လာကျွန်တော်မှတ်တာမမှောက်ဆိုရင်ဒါပထမဆုံးစာအုပ်လို့ပြောလို့ရတယ်အဲ့ဒီအမျိုးသမီးရဲ့ဟာရဲ့အဲ့တော့အဓိကတော့အမျိုးသားတွေကိုဗဟုပြုပြီးရောသူတို့ကလက်ပတ်အထူးသဖြင့်ပါတယ်ဘိုးကျောင်းဆိုင်ရင်ဆိုင်နေဟုတ်တယ်ဟုတ်တယ်ဘောကြောင့်ဆက်စနီဘောကြောင့်ဆက်တမီတမီတော့စားအောင်တော်အောင်ဆန်းစုကြည်နော်တော်ဆန်းစုကြည်စားတိတ်တိတ်ကျဲနော်တော်ဆန်းစုကြည်ဆိုတော့ရှိမှထည့်ရတာပဲဘာလဲဆိုတော့ဘောကြောင့်ဆန်းရဘောကြောင့်ဆန်းဘောကြောင့်တမီဘောကြောင့်တမီအေးဘောကြောင့်တမီဘောကြောင့်ချစ်တာဘောကြောင့်တမီဘောလို့ချစ်တာပါနော်အဲ့အဲ့လိုမျိုးအဲ့ဒါဘယ်ထိသွားလဲဆိုတော့ဟိုဒီအခုဟိုဟာပေါ့နော်ဒီ military မှာဆိုလဲဟိုဟာပါဘုသူကတော်အဲဘုကတော်ဘောကြောင့်ကြီးရကတော်အဲအဲ့လိုမျိုးတော့ခွင့်ဝင်ကြားတဲ့တခုနဲ့ဒီဟိုခါကြလို့ရှိရင်ဟိုတက်တက်လာတာဒီလိုကပ်ဒီဥက္ကဋ္ဌဟိုလည်းငါတော့ဝင်ကြည့်တော့ဟိုချုပ်မူမြေအောင်လိုက်ဤဇနီးဇနီးတော့ជីကျူလာအဲ့လိုမျိုးအဲ့လိုဟာလေအဲ့မှာကတော်ဆိုကျွန်မတခုတတိယပါမြန်မာနိုင်ငံအမျိုးသမီးကလေးဗာလဲအမျိုးသမီးရေးရအဖွဲချုပ်ရဲ့နာယကဥက္ကညိုဘလောက်တော့အမျိုးသားတာပြီးတော့တခုရှိတယ်ကွာအဲ့ပက်ထရီယာကီကဒီဘက်ခိတိကိုလည်းမတိမတာစိတ်ဝင်နေစိတ်ဝင်နေပေါ့နော်ဘယ်လိုလဲဆိုတော့ဟိုအဲ့ခုနပြောဘိုဂတော်ဟာဆိုလို့ရှိရင် screen shot တခုလေး main program မျိုးတက်လာလीဟိုအမားတို့ဒီထဲမှာတော့ senior junior ဆိုလို့ရှိရင်ဘယ်ဘိုဂျိုးရဲ့ကတော်ဆိုပြီးတော့တက်ခေါ်ရဲဆိုတာမျိုးရှိရကွာအဲ့ screen shot လေးတက်လာတာအဲ့တတိထားမိကြလားမသိရှိရနှစ်ကလာတနှစ်ကလာမသိအဲ့လိုမျိုးဒီဘက်ကတည်းကအဲ့လိုမျိုးသူတို့ဒီ institution ရအဲ့ဒီမှာ patriarchy ရလောကစိတ်ဝင်နေစစ်တပ်ထဲမှာအဲ့ဒီဟာကလေဒီအဲ့ဒီဟာကတော့ဟိုဟာစလိုက်တာပေါ့နော်ဒီဟိုအောင်ဆန်းတို့ရဲ့ဟိုလွတ်လပ်ရေးတိုက်ယူမှုပြီးရဲ့နောက်မှာဟို
光山路的堂街的这么容易吧吃辣椒的这么容易吃辣的卡嘛也这么容易啊那边家嘛不能问路啊卡的就留来的卡嘛对不对是瓦里的帮助他的 patriarchy 吧你妈比 patriarchy 包包吧你妈比 patriarchy 一样哦唐国超生的老马咯，就马罗迪斯瓦里不都，可以也是你给那个一百个人民包来的好啊。我说，必须要介绍新的，必须是新的马来西亚。然后我当然也得懂的，不能讲，我古龙尼去乌马来西亚，古龙尼南非马来西亚，哎，大家都晓得嘛，这马先生是要搞哪方面的？说，哎，你本来也在国外嘛，我在国外混个啥的东西？嘛，我过年不要多跟几路毕业卡在过年来表嘞，都是娘子们是给，都多哎，路里讲了，南美里得的卡，南国嘛，巴路的路牛，五八九月生日好啦，比如提到五八九月生日卡，别有的没留下伊，哦，电话伊啊，欧克他，怎么别人都南美伊吧啦，多久久是多久久，六伊吧啦，伊为内巴伊他嘞说，五八提到五八九月生日，嘿，欧克他就来说提到五八九月生日，拿不了对不啦，对嘛，说。อะไรอยู่ดิเนาะสรุปไอ้เทเรมาจะมาตีท้ามีอะไรดิลูดูอูลารูเย่ลูดูอูลาเย่สนิทประตูเลยลูดูดอมลูดูดอมมาดิลูดูดอมกูเราเรามีนี่ด้วยแหละพะเล้าดาวคนมีแต่แขนเนี่ยสรุปว่าดิจันทร์เราจะขายดาวมีนี่วะโอเคโอเคอ่าจ้าคุณจะมาเราคุณน่ะมีตัวมีเนี่ยนามเรื่องมาตีอะไรโอ้ยตัวที่เราอุบายช่วยสนิทหรอวะหรือว่าตีอะไรตัวเราแต่แค่เราเนาะจะว่าแต่ไม่เท่ากันเลยอะแล้วว่าเดี๋ยวพ่อดีอยากออกไปอ่ะก็เลยจะแต่ไม่ยืดเรื่องของอ่ะมีตัวอีกมั้งลูกใช่หรอโอเคอ่ะเลยโอเคแต่ไม่ยืดเรื่องของอ่ะมีตัวอีกมั้งลูกใช่หรอပဲအဲ့ဟိုစားရမှာ record ပေါ့နော်ဘယ်လိုရမလဲအဲ့လွတ်လပ်ရေးမှာဆိုရဲပေါ့၃ချိတ်တို့ပါအဲ့လိုမျိုးတွေခက်စားရအဲ့လိုအမျိုးသမီးတွေကဘယ်လိုဘယ်လိုဆိုတာလုံးဝမပါလောက်ဒီလိုလွတ်လပ်ရေးနဲ့ချီရတိုက်ပွဲမှာမိမတွေတခြားသောဂျန်တိုင်းမပါဘူးလုံးဝမဖြစ်နိုင်စဉ်းစားကြည့်ဒီလောက်ယောက်ျားတွေအများကြီးတိုက်နေတိုက်ပွဲမှာတယောက်မှ6မိနစ်ဆိုတာမဖြစ်နိုင်ခွာတိလားအဲ့လိုမျိုးပါတဲ့ဟိုအမျိုးသမီးနဲ့မဲ့ဆိုရင်လည်းခုနလိုမျိုးပေါ့နော်အဲ့လိုမျိုးဘသူရဲ့မိမဝီကီပီးဒီးယားမှာအောင်ရှာလို့မရသူတို့လုတ်ခဲ့ရတယ်တကယ်အကြီးတွေပဲပြီးတော့အမျိုးသမီးတွေကအလိုနေရာသူတို့နာမည်ပါပြီးနေရာယူရမှာလေနည်းနည်းရှက်ကြရပေါ့နော်အရှက်ကြရဆိုတော့လေအဲ့ဒီပက်ထရီယာကီဆိုတဲ့ဖိုဝါကြီးကြောက်မထင်နဲ့ဟဲသူများနာမည်မပေါ့ငါနာမည်ပေါ့ရငါတော့နေရာမယူချင်တော့ပါဘူးရပါတယ်အဲ့လိုမျိုးထားလိုက်တာတွေကြောင်လဲကျမတို့ကအဲ့သူတို့နာမည်တွေကိုကျမတို့အခုမမှတ်မိတော့တဲ့ကိစ္စမျိုးဖြစ်သွားလို့ဟုတ်တယ်ဟုတ်တယ်အဲ့ဒီခက်ကဲတဘောကတော့ဒီဟိုဘယ်လိုခေါ်မလဲဆိုအမျိုးသမီးနဲ့နိုင်ငံကြီးမသက်ဆိုင်ပါဆိုရဲဟာပေါ့နော်ဆိုတော့ဒါပေထရီယာကီရဲ့ဟိုစနက်ပဲပေါ့နော်ပေထရီယာကီရဲ့လက်တံပဲပေါ့အမျိုးသမီးနဲ့နိုင်ငံကြီးမသက်ဆိုင်ပါဆိုတော့အမျိုးသမီးနဲ့နိုင်ငံကြီးမပတ်သက်ပါအဲအဲ့လိုဖြစ်တာပေါ့နော်ဆိုတော့အမျိုးသမီးဆိုရင်နိုင်ငံစကားမပြောဘူးဒီနောက်သားကြောင့်ပြောမယ်ဟုတ်လားပြီးတဲ့ခါကျရင်ယောက်ျားကနေကောင်းလားယောက်ျားကိုပြုစုရမယ်ဟုတ်တယ်ဟုတ်တယ်ဖလူချင်းရမယ်ဒါတွေပဲအမှန်တော့နိုင်ငံကြီးဆိုတာဟိုလွတ်တော်တက်ဟိုရွေးကောက်ပွဲလုပ်တာမှနိုင်ငံကြီးမဟုတ်သေးဘူးဟုတ်ဆိုတော့ကုန်စည်နှုံးဝါနေအစမိဖို့ကြောင့်တကူဆိုတာနိုင်ငံရေးတခုပဲဆိုတော့ဟုတ်တယ်ဟုတ်ကြောင့်ဆိုတာနိုင်ငံရေးပဲဆိုတော့မိဖို့ကြောင့်မှာတုံးနေရဲ့စမ်းစီစာငရုတ်ချက်တုံးရဲ့ဈေးနှုန်းကလေးတွေကြောင်းသွားတဲ့စရိတ်ဒါအိမ်အောင်ရှင်မလုပ်တဲ့သူတွေအဲဒါမှမဟုတ်ရင်လုတ်လုတ်တဲ့လုတ်သမားတွေရဲ့လာစားကိစ္စအဲဒါတွေလေမျိုးသမီးတွေရဲ့နိုင်ငံရေးပဲဆိုတော့ဒါတွေကိုပြောဖို့ကြတော့ကျမတို့ကကန့်သက်ခံရတယ်ပြောခင်မရှိဘူးပြောမယ်ဆိုရင်ကျမတို့အားကိုးနေရတယ်သူကပြောပြကြပါအောင်ကျမတို့အချောင်းကိုအကိုတို့ပြောပြတဲ့အတွက်အရန်ကိုမှဝန်တာပါလေဆိုတော့ဆောင်မျိုးဟုတ်တယ်ဟုတ်တယ်ကျမတို့အတွက်လေဟုတ်တယ်ဟုတ်တယ်အာကျမတို့အတွက်လေအကိုတို့ကလေညှိနှိုင်းပေးပါအောင်ဆိုပြီးတော့ယောက်ျားတွေကိုမိမတွေအကြောင်းပြောဖို့ပြောရတာလေအဲ့ဒီဟိုဗာလဲအဲ့ဒီလွတ်တော်မှာခုနကပြောကျမထီပသိမ့်ထီနေတဲ့ဟိုမှာလေအဲ့လွတ်တော်မှာလို့ဝင်ကြီးတနေရာရဖို့လားမသိအဲ့ဒီဟာကိုအစိုးတင်ပေးရယောက်ျားတင်ပေးရပါပဲအဲ့လိုမျိုးအဲ့လိုမျိုးယောက်ျားတင်ပေးရပြီးအကုန်လုံးဝိုင်းပြီးပယ်ချဟဲ့မိမဘာလို့ပါမှာလဲဆိုပြီးတော့လေအဲ့လိုမျိုးဝိုင်းပယ်ချသူတို့ချင်းလို့တာဒီပထမအဆုံးမဲပေးခွင့်ကိုဟိုအမျိုးသမီးတွေရခဲ့တာပါဆိုတော့အများကြီးနေကြည်ယူလို့တာမျိုးသမီးတွေရခဲ့တယ်ဆိုတော့ရှင်းနေကြွားပြီတော့ခွင့်ဟိုတကယ်တော့လေဟိုသူတို့ကဘယ်လိုလဲဆိုတော့အဲ့နေရာမှာလေဟိုဘယ်လိုပြောရမလဲနေရာဝင်ယူလိုက်တည်းရဲ့ငါတို့ခွင့်ပြုပေးတိုက်လို့ညီတို့ရတာပါဆိုတော့အဲ့အကီကြီးကိုမရမကချူတာအဲ့ဒါဒီဟိုဒီနိုင်ငံမှာဆန်နိုင်ရှင်တောက်လျှောက်ရှိခဲ့အဲ့လိုပဲဒီစင်ကက်တရားစအဲ့လေကွန်ကာလေးကကြည့်တော့လေဟိုလေကွန်ကာလေးကြည့်တော့ဒီလူမဲတွေကျုံထက်ကနေပယ်ဖြတ်ဖို့ကိုအဲ့လေကျုံစနစ်ဖြတ်သိမ်းဖို့အတွက်ကိုမဲပေးကြတဲ့လူတွေရောပါလေလူဖြူလေးတွေလေအဲ့လို
င်တာသူရဲ့အခွင့်မှကိုကိုသူတို့မှာဟိုဗာလဲကျုံဘဝနေလွတ်မြောက်ရတာဆိုတာမျိုးကွာဒီလာအဲ့လိုမျိုးလေတကယ်တကယ်နော်ရန်အသေးအစရာကောင်းအဲ့မှာလေကျမဟိုဘယ်လိုရမလဲဘာကိုသွားပြီးတော့တတိယလဲဆိုတော့ဘာဘီကားတဲ့ဟာတတိယပြမောင်ဆိုနေကျမဘာဘီကားကိုလုံးဝမကြိုက်ဘူးမကြိုက်ဘူးဆိုတော့ तू က feminist ကမဟုတ်ဘူးဒါ marketing ကပေါ့နော်ဒါအရင်ဆုံး introduction ပြောပြတာအဲတကယ်တော့ feminism ထိအောင်မရဘူး woman empowerment တော့နည်းနည်းသိမရဘူးကွာဒါလားတကူရေးခွင့်ရေးလောက်ကိုပဲနည်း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 လေးပဲအဓိကသူတို့ကဟိုပါပေါ့နော်သူတို့က material ကသူတို့ရဲ့ကိုကုန်ပစ္စည်းဖြစ်တဲ့ဒီဘာဘီကိုရောင်းအပြန်တက်အောင်လုပ်တာဒါပဲရှိရယ်အဲ့ထင်မှာမဲ့အဲ့ထင်မှာကျွန်မတခုတတိထားပြီးွားဟိုနောက်ဆုံးပိုင်းမှာလေဟိုကန်ကနေပြီးတော့ဟိုပြောတာအင်းနဲ့ဟိုဘောနော်ငါတို့အောက်လွတ်တော်လေးမှာဖြစ်ဖြစ်နေရာလေးတနေရာလောက်ပေးပါအောင်နော်အဲ့လိုမျိုးဆိုအမှဘာဘီတွေကပြန်ပြောတယ်အင်းစူးစားပေါ်ဒီလိုပဲတဖြည်းဖြည်းနဲ့ဖြစ်လာမှာပေါ့ဗောနော်အဲ့လိုပုံစံမျိုးကလေအဲ့တခုတော့ကြိုက်တယ်အိတ်ကမှာအဲ့လိုအိတ်မှာဟိုယောက်ျားတို့တွေတခုလောကအဲ့ဒီဟာအရန်နာရလေးသီလားအရန်အဲ့လိုသူတို့ရဲ့မျက်ခွက်ကိုအဲ့လိုဖောင်းတဲ့ဆိုနှုတ်တိအဖြဲလိုက်တယ်လို့ယူနာကြတာကသီလားဒါအဲ့ဒီဘာဘီကမှာအိတ်တခုကအကောင်ဆုံးပဲကျန်တဲ့ဟာတော့တကယ်မားကတ်တင်းပဲကွာအဲ့ဒါဘာကိုပြတာလဲဆိုရင်အဲ့ဒါကျမတို့ဘဝပဲကျမတို့မိမတွေဘဝပဲအဲ့လိုကျမတို့တမဲလောက်ပေးပြရစီကျမတို့မဲပေးခွင့်လေးပေးပါကနေပြီးတော့စပြီးတော့အော်အေးမဲပေးလေးဆိုပြီးတော့အဲ့ရနေပြီးတော့တော်ໂຕနေရာလေးအောက်လွတ်တော်လေးမှာနေရာလေးတနေရာလောက်ပါပြသေးဆိုအသေးအသေးတိုက်ပွဲဝင်ခဲ့ရပြီးအခုမှလွတ်တော်လေးကိုရောက်စားပဲရှိသေးတာပေါ့နော်30ရာခိုင်နှုန်းလာမပြည့်သေးဘူးပေါ့နော်အဲ့ဒါလုံးဝတကယ်အပြင်ဘဝကိုလုံးဝတော့ဂျန်တာကိုဖြောင်းပြန်လှန်ပလိုက်တာဟောတော့အဲ့တကယ်ကျွန်တော်အယမ်းကြိုက်တယ်သီလားတဲ့ပြီးတော့အဲ့မှာဆိုသူတို့ပြောว่าယောက်ျားတွေကစစ်ပဲတိုက်တယ်ဆိုတာမျိုးအဲ့ဒါလည်းလေ stereotypical ပြန်ဖြစ်တာပဲဟုတ်တယ်ဟုတ်တယ်ဟုတ်တော့လည်းဟုတ်ပါတယ်ယောက်ျားတွေကစစ်တိုက်တာတော့ဟုတ်တာတော့ဟုတ်တယ်ပေါ့နော်အဲ့ဒါပေမဲ့အဲ့ဟာဟိုကတော့တိတ်ပြီးတော့ဟိုမဖြစ်ဘူးပေါ့နော်စတူဒီဒီခွက်ထဲကိုပဲပြန်ဝင်တာကွာမိမတွေကအန်တာပါဝါကိုသုံးပြီးတော့ယောက်ျားတွေကိုလှည့်စားလိုက်တယ်ဆိုပုံစံမျိုးကြီးလုပ်ထားသီလာကြည့်အရန်စိတ်တူမှာကြည့်တာဆိုရင်လေဟုတ်တယ်ဟုတ်တယ်ကြည့်အဲ့ဆိုစိတ်တူမှာဆိုတော့လေမကြည့်တော့အဲ့ကောင်ခုနပြောနေတဲ့ဘက်ထရီယာကီကအဲ့ဘက်ထရီယာကီမှာကျွန်တော်တို့ကိုလေအဲ့လိုမျိုးနှစ်ချက်ကနင်းပြီးတော့အဲ့လိုမျိုးလုံစားသွားတဲ့အရာတွေအများကြီးပဲဒီအဲ့ဒါကခုနပြောလို့ဘာဘီကားလို့အရာမျိုးတွေတခြားဟာဆိုလဲအဲ့လိုရှိရွာတည်တာအရှော့ပေးတလူနဲ့ပြီးတော့မှပို့ပြီးတော့ဟိုအဥပမာအနေနဲ့ဆိုဘယ်လိုပြရမလဲဥပမာအနေနဲ့တော့ပြောလို့ရလေလက်ပြောဟုတ်ပြောကြည့်ဟိုကြည်ပေးတဲ့ဥပမာရိနည်းနည်းတော့ဟိုတော့ဖြစ်မှာနည်းနည်းတော့တွေးရမယ်တင်ရတာပါလေဆိုတော့ဥပမာမျိုးသမီးတွေကိုပထမဦးဆုံးသူကမဲပီးခွင့်ပေးလိုက်တယ်ဆိုတော့မေးပြီးခွင့်ပေးလိုက်ပြီမြန် freedom to write ကွာကိုကိုတိုင်ရွေးချယ်ဆုံးဖြတ်ခွင့်ရကြတော့မျိုးသမီးတွေမှာတကယ်ရှိမယ်ပြောချင်တာပါလဲဆိုတော့မျိုးသမီးတွေကိုပညာရေးစနစ်တွေမျိုးသမီးတွေကိုအလုပ်ကင်ခွင့်လမ်းတွေကတကယ်တကယ်မှာတန်းတူရင်ဖြစ်မယ်ဆိုတော့ပြောမယ်ဆိုဘယ်သူဒီပုံမှန်ရေးတကယ်တကယ်အဲရုပ်ပိုင်းဆိုင်တာဘဝကြီးอ่ะခမင်းစားဖို့တောက်ဖို့ပြဘယ်သူဒီပုံမှန်ကိုခုနေရလဲဆိုအမျိုးသားတွေဆိုတော့အမျိုးသားတွေမှာမိခုနေရတဲ့ခါကြတော့အမျိုးသမီးတွေကမဲထဲတော့ပဲဆိုရင်အဲ့ဒီအမျိုးသားတွေရဲ့အကျိုးအမြင့်ကိုလှုပ်ပေးမယ်လို့ပဲမဲထဲရဆိုတော့ဟုတ်တယ်အဲ့တော့မဲပေးခွင့်ရတယ်ညောင်တာဒါမှမဟုတ်လေလွတ်တော်တက်ခွင့်ရတယ်သူမဟုတ်လေအဲဝင်ကြီးချုပ်ဖြစ်လာတယ်ဆိုရဲအမျိုးသမီးတွေရှိတယ်တမိုင်းမှာပေါ်ခဲ့ကြတယ်ဆိုတော့ဒါဟာကောင်းတဲ့လက္ခဏာဟိုဟာဖြစ်တယ်သို့တော်လေရှင်စောဖို့တယောက်တည်းဟိုဘီယမာကြီးဖြစ်ရုံနဲ့အဲ့တပီတုံးမှရှိသမျှလူတွေအကုန်လုံးကတန်းတူရည်တူဖြစ်မှာတော့ပြောချင်တဲ့တိတ်တဲ့ဟုတ်တယ်ဟုတ်တယ်အဲ့ဒီဟာအဲ့ဒီဟာဟိုအခုခေတ်မှာလေညင်းတယ်လို့ပဲပေါ့နော်ဥမာဟာမိမရဲ့နေရာမရဘူးပြောနေရနိုင်ငံတော်ထိတ်မှထိုင်နေဒေါ်စန်းစုကြည်ဆိုပြီးတော့လေအဲ့လိုမျိုးပြောကြတဲ့လူတွေကျွန်မအဲ့လိုနှုတ်သီးလို့အဲ့လိုရိုက်ချင်တာပေါ့နော်ဒီလားဘာလို့လဲဆိုတော့ဟိုအဲ့မှာကျွန်တော်ကျွန်မပါဝါတွေပါပါလာပြီလေပါဝါနဲ့ဒီဟိုဟာတွေပါပါလာဒေါ်စန်းစုကြည်ကဒီနိုင်ငံဦးဆောင်ဖြစ်နေရဆိုတာသူကဒေါ်စန်းစုကြည်ဖြစ်နေလို့ဖြစ်နေရသူကဒါကမိမတယောက်မို့လို့ဆိုတာထက်သူကခုနကပြောသလိုမျိုးပေါ့နော်အဲအဲလေဘိုးကျောင်းအစံတမီးဖြစ်တာမျိုးတွေလည်းပါတယ်အဲလိုစသဖြင့်ပေါ့နော်သူ့မှာတခြားသောပါဝါတွေသူပညာတတ်တာတွေတော်တာတွေစသဖြင့်ကွာတိလားသူ့မှာတခြားသော external ပါပါဝါတွေရှိနေရကွာတိလား
လွတ်တော်ထဲမှာကြာတော့အမျိုးသမီးရဲ့30ရာခိုင်နှုန်းတော့မပြည့်ဘူးမပြည့်တဲ့အဖြစ်ကိုကျမလွတ်တော်အမျိုးသမီးရဲ့နဲ့စကားပြောတဲ့အခါဘယ်လိုထွက်လာလဲဆိုရင်ဟိုအမျိုးသမီးဖြစ်မျိုးသားဖြစ်ကွာလှချင်ကြတယ်အဲ့တော့လွတ်တော်အမျိုးသမီးတို့တက်တက်ကြီးရဲ့လေလှလှပါလေတက်ကြတာပေါ့နော်အဲ့ခါကျရင်အဲ့လွတ်တော်ရဲ့အမျိုးသားရဲ့ပြောကြတယ်မလေလာပဲလှချင်နေရတော့မလေဘလိုတွေဝတ်လာရဲ့အဲ့လိုမျိုးပြောကြတယ်ကျမအရင်အော်ဟဲ့တို့မှတခြားပြောစရာမရှိတော့လားမသိဘူးပေါ့နော်ဒီမျိုးသမီးတွေကိုလာပြောနေရအောင်ပေါ့နော်အဲ့လိုမျိုးကြီးပေါ့နော်ဟုတ်တယ်ဟုတ်တယ်ဟာရီကအဲ့ဘယ်လိုပြောရမလဲလွတ်တော်ထဲမှာအမျိုးသမီးဟိုဟာရီကအရန်လိုတယ်ပြီးတော့တို့ခုနကြည်ပြောသွားသလိုပဲတို့ရဲ့အစွမ်းတတိတွေကိုဖြည့်ပေးဖို့ကလည်းအများကြီးလိုတယ်အဲကျမတို့ကအမျိုးသမီးတွေကလုံနိုင်ပါတယ်ဆိုတာဟုတ်တယ်ဒါဟိုမဟုတ်ဘူးလို့ပြောတာမဟုတ်ဒါပေမဲ့ကျမတို့ကအမျိုးသမီးတွေအမျိုးသားတွေကနောက်ကျနေတယ်ဘာလို့လဲဆိုတော့ဥပမာကွန်ပျူတာသုံးတာကိုပဲကြည်လိုက်ကျမတို့ငယ်ငယ်ရဆိုရင်အာကွန်ပျူတာဆိုတာကျမတို့အခြေခံလူတိုင်းဆိုင်အိမ်မှာကွန်ပျူတာလည်းမရှိဘူးဘာမှမရှိဘူးဖေရောမေရောဘာမှမွေပေးနေတာဒါပေမဲ့ယောက်ျားလေးတွေကကြတော့ဂိမ်းဆိုင်ကိုသွားလို့ရတယ်ဂိမ်းဆိုင်ကိုသွားတဲ့အခါမှာသူတို့ကနီးပညာဆိုတဲ့ဒီ technology ပေါ့နော်နီးပညာဆိုကွန်ပျူတာတို့ပေါ့အဲ့ဟာနဲ့သူတို့ကအရင်ဆုံးထိတွေ့ကြရဂိမ်းဆော့အနေနဲ့အ copy paste လောက်တတ်တာတို့သုံးတတ်လာတာတို့အဲ့လိုပုံစံမျိုးနဲ့ကွာကျမရဲ့ပထမဆုံးဂျီမီအကောင့်ကိုဂိမ်းဆိုင်သွားရတဲ့ကျမအကူကဖွင့်ပေးခဲ့တာအဲ့အဲ့လိုမျိုးပေါ့နော်ဟုတ်တယ်ကျမရောပဲကျမလည်း control ပါမနှိပ်တက်ပဲအဲ့ဂိမ်းဆိုင်သွားတဲ့ account လေးတွေကလုတ်ပေးတာပဲအဲ့လိုမျိုးအဲ့တော့ဂိမ်းဆိုင်ကိုသွားဖို့ဟွာကြတော့ကျမမအကိုအရင်နေတော့မရှိဘူးဝမ်ခွဲရရှိရဲ့အဲ့လိုသူတို့ကအဲ့လိုဂိမ်းဆိုင်အောင်လို့သွားတယ်သွားတဲ့အခါမှာသူတို့ဂိမ်းဆိုင်မှာတနေကုန်တနေကန်းဆော့ညပြတ်မလားအဲ့လိုမျိုးဆိုရင်အင်းကဘာမှမပြောရမယ်ကျမကလည်းငငယ်တည်းကအရန်ရွာတာပေါ့နော်အရန်ရွာတာကျမသူများလှုပ်တယ်လှုပ်ချင်တယ်လေကိုယ့်ရဲ့အကိုတွေလှုပ်တော့လှုပ်ချင်တော့သူတို့နောက်ကိုလိုက်သွားတဲ့အခါမှာဆိုကျမအသေးလိုက်ရိုက်တာရက်ကွက်ပတ်ပြီးတော့ပြင်းရဟုတ်တယ်အဲ့လိုမျိုးကနော်အဲ့တော့အဲ့မှာတင်ကိုကျမရဲ့ကွန်ပျူတာနဲ့နီးစပ်ပိုင်ခွင့်ဆိုတော့အစွမ်းတတိယဆုံးရှုံးသွားပြီအဲ့လိုမျိုးပေါ့နော်အဲ့မှာကျမအကူနှစ်ယောက်ကသူတို့ကဂိမ်းဆိုင်မှာကွန်ပျူတာဘလော့ကာလည်းတည်နေအချိန်မှာပဲဒါကျမရဲ့ဟိုတကူရေဟိုဟာနဲ့ဟိုဟာနဲ့ပြောပြတာပေါ့နော်အဲ့တော့ကျမကွန်ပျူတာကိုအသုံးပြုရတာအ10တန်းအောင်ပြီးတော့မှအဲ့လိုမျိုးစပြီးတော့ gain ဘူးတာပေါ့နော်အဲ့လိုပုံစံမျိုးဖြစ်နေတခြားသူတွေလည်းအဲ့လိုပဲအဲ့လိုပုံစံမျိုးပဲပေါ့နော်အဲ့လိုမျိုးကျမတို့ရဲ့ generation မှာဟိုဟာယောက်ျားလေးတွေကကွန်ပျူတာပို့ပြီးတော့တည်နေပြီအဲ့လိုပုံစံမျိုးပြီးတော့အပြင်သွားခွင့်ရတဲ့ကိစ္စမျိုးတွေအပြင်သွားရတဲ့မိန်းကလေးဆိုရင်6နာရီဆိုပြင်ထွက်နေတော့ဆိုတာမျိုးတွေယောက်ျားလေးကျောင်းမှ7နာရီ9နာရီပြန်မလာမိဘရဲ့အော်ယောက်ျားလေးပဲဆိုပြီးအဲ့လိုမျိုးထားတာမျိုးတွေအဲ့လိုမျိုးသူတို့အပြင်ဝင်များသွားခွင့်ရှိရဲ့နေရာလူတွေနဲ့ပို့ပြီးတွေ့ဆုံခွင့်ရှိရဲ့အခါမှာသူတို့ပို့ပြီးတိခွင့်ရှိရဲ့ကွာအခွင့်အရေးအဲ့မှာပဲဟိုတော်တော်ဆုံးရှုံးနေပြီမိန်းကလေးကျတော့ပြင်မသွားနဲ့အနေရရှိတယ်မိန်းကလေးဆိုတာ6နာရီဆိုအိမ်ပြန်ရမယ်အဲ့လိုရိုင်းပြီးနဲ့ကတ်တက်ထားတဲ့အခါမှာအတူအသိပညာတွေစတဲ့အရာမျိုးတွေရှာလို့မရတော့ဥမာသင်တန်းတစ်ခုကနည်းနည်းဝေးတယ်နည်းနည်းဝေးတယ်ည9နာရီလောက်မှပြီးမယ်ဆိုယောက်ျားလေးကတက်လို့ရတယ်မိန်းကလေးကိုကြတော့ပေးမတက်ဘူးဘာဖြစ်လို့လဲဆိုတော့အဖေအမေကအဲ့အချိန်မှာငါတို့လာမကြုံနိုင်ဆိုပြီးတော့အဲ့လိုပုံစံအဲ့လိုပုံစံမျိုးတွေဖြစ်ကြတာပေါ့နော်အဲ့တော့ကျမတို့ရဲ့ generation မှာအဲ့လိုဆိုရင်အရင်ခေတ်က generation ဆိုရင်အဲဒီအခုချိန်မှာလွတ်တော်မှတ်တွေဖြစ်နေကြတဲ့အမျိုးသမီးတွေတဲ့မလားအကြီးပိုင်းနေဆိုရင်ကျမတို့ရဲ့အကြီးပိုင်းနေလေအဲ့ခါမှာတော့ဆိုပို့ပြီးတော့ကန့်တက်တဲ့အော်စနစ်တရားရှိနေကြတာပေါ့နော်အဲ့ဒီအခြေအနေမျိုးကနေကိုသူတို့ကဒီလိုနေထားရောက်တဲ့ဒီသူကမနှဲတက်လာတာအမှန်တိုင်းပြောရတယ်မနှဲတက်လာတယ်ပြီးတော့သူတို့ရဲ့ဟိုဟိုပေါ့နော် background ပေါ့နော်သူတို့ပတ်ဝန်းကျင်သူတို့ရဲ့ဟိုဟာကလည်းဟိုဟိုလက်ခံရရှိနိုင်တဲ့ဟိုပေါ့အနေထားမှာဖြစ်နေလို့ဟိုမှာပညာသင်ယူအဲ့ချိန်တော့ဆိုပညာတော့သင်ယူခွင့်မရတဲ့လူတွေအများကြီးပဲအဲသူတို့ကအဲ့ထဲမှာမှပညာသင်ယူခွင့်ရှိတဲ့အာအနေအချင်းတော့မျိုးသမီးအ ਨੇ စုတွေကနေပြီးတော့သူတို့မှာလွတ်တော်မဖြစ်နေရတာအဲတချို့ဆိုရင်ပညာတော့တည်ယူခွင့်ရတယ်တချို့ကြရင်လည်းမသိဘူးကွာဒီလားလူမှုရွေးလိုက်လို့ရောက်လာတာမျိုးတွေအဲ့လိုမျိုးသူတို့မှာသူတို့ကိုပက်ဟို capacity ပေါ့လုံနိုင်ဆိုရယ်ဖြည့်ပေးဖို့လိုတယ်သူတို့တွေမဟုတ်တခြားတော့အမျိုးသမီးတွေရောပေါ့နော်အဲ့တော့တချို့မျိုးသမီးရာလည်းအရန်လုံနိုင်တယ်တချို့မျိုးသမီးရာလည်းမလုံနိုင်ဘူးပေါ့နော်အဲ့တော့ကျမတို့မှာကဟိုဒီပြေးပွဲမှာမွေးတွေကအတူတူပြေးလာတာမဟုတ်ဘူးကတ်တုန်လေးတွေတွေ့ပြီမလားအရှိမကျမတို့အမျိုးသမီးအရှိမပိတ်ကနေတဲ့အရာတွေအများကြီးပဲအဲ့တော့ယောက်ျားလေးတွေကသူတို့ကျမတို့ထက်အရှိမတော်တော်ရောက်နေပြီအဲ့ဟာကျမတို့အမိပြေးလိုက်နေတဲ့ပုံစံမျိုးဖြစ်နေတာပေါ့နော်အခုနောက်ပိုင်းအခုဒီခေတ်
ကလေးတွေကတော့ဟိုတော်တော်တော့ဟို accessible ပေါ့နော်ဟိုလက်လမ်းမီဘူးတွေကတော့အရန်ဟိုဖြစ်လာပါပြီအခုဆိုကွန်ပျူတာတို့ဘာတို့ဖုန်းတို့ဘာတို့ဆိုတာလူတိုင်းကိုင်နေကြပြီလေသူတို့အဲ့လိုမျိုးဒါတောင်အပြင်သွားရတဲ့ကန့်သက်တာမျိုးတွေအဝတ်အစားကိုဘလို့မဝင်နေလို့အဲ့လိုဟာမျိုးတွေအခုဆိုခစ်ကပြန်လဲလာပြီနော်ဟိုညဘက်အပြင်မထွက်ရဲတဲ့ခစ်တွေမိန်းကလေးဆိုပဒိန်းချင်းခံမဲ့ခစ်တွေကပြန်လဲလာပြီဆိုတော့ကျမတို့ခစ်မှာမှပွင့်လာစားလေးရှိသေးတာဒီခစ်မှာပြန်ပြီးတော့အဲ့လိုမျိုးကြီးဖြစ်သွားမှာလေတော်တော်တော့စိုးရိမ်မိရဲ့ပေါ့နော်ဒီစစ်ဝါဒီကဖွာဒီရဲ့ဖွာဒီကစစ်ဝါဒီရဲ့ထောက်တိုင်ပဲစစ်ဝါဒီကဖွာဒီရဲ့ထောက်တိုင်စစ်ဝါဒီကဖွာဒီရဲ့ထောက်တိုင်ပဲပြောမြင်နေရဲ့စစ်ဝါဒီကဖွာဒီရဲ့ထောက်တိုင်ပဲပေါ့နော်ဟိုအဖအကြီးဆိုရေးစနစ်ဖြစ်တဲ့အတွက်စစ်တပ်မှာကြီးလာဘုံမူးမကြီးဆိုတာမရှိဘူးကျမတို့စစ်တပ်မှာဟိုနိုင်ငံခြားအာမေရီမှာရှိမှာပေါ့နော်အဲမပြောတော့အဲစစ်ဝါဒီကတော့ဖွာဒီပဲပါဖြစ်အဲ့လိုမျိုးအာဘုံမူးမဘိုးတွေကြီးပဲယောက်ျားတွေကြီးပဲအဲ့လိုမျိုးသူတို့မှာကဘိုးဆိုတဲ့အတွက်အာနာရှိရဲ့လက်နက်ရှိရဲ့ပစံရှိရဲ့အဲအကုန်ရှိရဲ့ကွာဒီလားအဲ့တော့သူတို့ကဒီကဘာကြီးကိုသူတို့နားမှာလေလက်ပတ်ဖို့စူးစမ်းနေတာကွာသူတို့ကတကယ်လဲသူတို့ကိုယ်ပိုင်ကဘာကြီးကိုတိဆောက်ထားကျမတို့ကဒီခုဖြစ်မှတာသတိထားမြင်စဉ်းစားကြည့်သူတို့တတိုင်းထဲမှာသူတို့နေတာနော်စက်တော်ဝင်းထဲမှာသူတို့တတိုင်းထဲသူတို့နေတယ်သူတို့ကြောင်သူတို့တတ်တာအာသူတို့ရဲ့ community သူတို့ရဲ့ပတ်ဝန်းကျင်သူတို့ခါတာတိဆောက်ထားတာနော်သူတို့အထဲမှာသူတို့ခံတတ်ပဲအဲ့တမှာအကုန်လုံးထားပြီးသားသူတို့အချင်းချင်းပဲဆက်ဆက်နေသူတို့အချင်းချင်းပဲသူတို့ကဘာလေးမှာသူတို့အဲ့လိုမျိုးနေနေအပြင်လောကနဲ့ဟိုဆက်ဆက်နေလူဆိုအယမ်းရှားတယ်အဲ့လိုပုံစံမျိုးသူတို့ကဘာမှာသူတို့ကဘယင်းတွေလောက်ပြီးတော့အဲ့လိုမျိုးထားနေတဲ့ပုံစံမျိုးတွေပေါ့နော်ဆိုတော့အဲ့ဒီလူဒန်းစားကခတ်တာဘာဖြစ်နေလဲဆိုတော့မြမပြည်ကိုအုပ်ချုပ်တဲ့အာဏာရှိလူဒန်းစားကြီးဖြစ်တယ်ဆိုတော့အဲ့ဒီလူဒန်းစားအကြောင်းကိုကျမတို့ဒီပေထရီယာခီနဲ့သူ့ရဲ့အခုလက်ရှိအခြေအနေကိုကျွန်တော်နောက်တစ်ပတ်မှာဆွေးနွေးကြရင်ပို့ပြီးနေကြရမှာဟုတ်တယ်ဟုတ်တယ်ကောင်းပြီကောင်းပါတယ်ကျွန်တော်ဆွေးနွေးတာတွေကလည်းအချိန်ကြီးရနေပြီပေါ့နော်အဲ့တော့ဒီ podcast ကိုနောက်တစ်ပတ်မှာဆက်ပါမယ်လို့ဟုတ်တယ်ဟုတ်တယ်ဟုတ်ကျွန်တော်ဝင်မဆွေးနွေးဘူးဆိုတာအခြားကြောင့်မဟုတ်ပါဘူးဝင်ဆွေးနွေးပါဒါပေမဲ့လို့လေကျွန်တော် main privilege ဖြစ်နေတယ်ဒီအဲ့တော့ကျွန်တော်ဒါလေးဒီအခုမလေးဟိုကြီးလို့ပြောတဲ့အရာတွေကျွန်တော်စသိနေပဲတည်တာကိုယ်တိုင်ခံစားရတဲ့လူဟာမျိုးမဟုတ်တဲ့တော့ကြောင့်တဘာသူတွေကိုပြန်ပြောပြရတဲ့အချိန်မှာဟိုပြောပြမယ်ဆွဲဆောင်မှုရှိဆွဲဆောင်မှုဆိုတာနားလည်အောင်ပြန်ရှင်းပြပြီးတော့ကျွန်တော်မှအပြီးပါမသိတော့ပဲလက်ချာရိုက်တယ်လို့ဖြေသွားမှာအတွက်ကြောင့်ကျွန်တော်အရင်ဝင်မပြောတာပေါ့နော်အဲ့အတွက်ကြောင့်တော့ကြာမနားထောင်နေသေးရဒီဘက်ဘာဖြစ်လို့မောင်လေးဝင်မပြောရလဲဆိုပြီးဖြေအောင်မှာဆိုလို့ပါအဲ့မောင်လေးဒီဘက်ဘာလို့ဝင်ပြောရလဲကျွန်တော်မိန်းမမဟုတ်လို့ပါလို့ဟုတ်ပါရှင်ဟုတ်အဲ့တော့အဲစကားဟောပေါ့နော်အခုဒီဘက်အပိုင်းဒီတောင်းနေပဲရက်ချင်နေပေါ့နော်ဒါပေမဲ့ကျွန်တော်အခုနားထောင်နေဒီ podcast ကိုနားထောင်နေတဲ့လူတွေကိုဒီ patriarchy နဲ့ပတ်သက်ပြီးတော့မေးစရာရှိရဖြစ်ဖြစ်ဒီဟာကိုတေချာနားထောင်ပြီးဆွေးနွေးစရာရှိရဖြစ်ဖြစ်ဆိုလိုချင်တာကျွန်တော်တို့ထောက်ခံမှာမဟုတ်ဘူးပြန်ဆဲချင်နေဆဲလို့ရအဓိကဘာပဲဖြစ်ဖြစ်ဒီ comment မှာအဲ့လိုမျိုးဝေဖန်ဒီကံမလို့ရှာတယ်ပေါ့နော်အဲ့လိုမျိုးလေကျွန်တော်တို့ကအများကြီးလိုလားရပေါ့နော်ဟုတ်ပါတယ်အဲ့လိုအရန်ကောင်းပါတယ်ဆိုတော့ comment ထံကျမတို့ကကျမတို့နာပြောထားတဲ့ဟာလေးတွေကိုကိုလက်ခံရင်လက်ခံတယ်လက်မခံရင်လက်မခံအောင်ဘယ်ချက်ကိုတော့လက်ခံအောင်စသဖြင့်ပါเนาะအဲ့လိုမျိုးလေးပြန်ပြီးညှင်းခုန်တော့ကျမတို့ကပို့ပြီးသဘောကျပါတယ်လို့အဲ့ဒါမှကျမတို့ပြောချင်တယ်ပေါ့เนาะဒီအကြောင်းအရာတွေကို pocket ကိုသေချာနားထောင်နေဆိုတာကိုပို့ပြီးတော့သိရှိရတဲ့အတွက်ပို့ပြီးပြောမိပါတယ်လို့ဟုတ်ကဲ့ပါကျေးဇူးများကြီးပါတယ်အားလုံးပဲတက်တာပါတက်တာပါတတပါခင်ဗျ